လေယာဉ်မြေတွေမှာအခြားအနည်းဆုံး3လုံငန်းဆောင်ရွက်နေတာကိုတရားဝင်လုတ်ကင်ခွင့်ရဖို့ဆိုရင် GUB စနစ်ဆောင်ရွက်ဖို့လိုအပ်တယ်လို့ဝေးမြူရေးနယ်ကုသရေးဦးစည်းဌာနကထုတ်ပြန်လိုက်ပါတယ် GUB စနစ်ဆိုတာဟာကောက်မွန်သောမွေးမြူရေးအလေအချင့်ကိုဆိုလိုတာပါ GUB စနစ်နဲ့ဆောင်ရွက်ထားတဲ့လေယာဉ်မြေတွေကိုဒံခြေအနေနဲ့တအေကကိုငွေကျပ်2000ကနေ3000ကျပ်တတ်မှတ်ကောက်ယူသွားမှာပါ တံဂျေးပေးဆောင်ပြီးရင်တော့တရယဝင်းအချာနီအုံပြုကွင်းကိုပြီးသွားမှာဖြစ်ပါတယ်။ဒါဟာမြေယာအခက်ခဲကိုမူဝါဒပိုင်းအရဖြေလျှော့ပေးခဲ့တာဖြစ်ပြီးတော့အစိုးရကဗန်တွင်နဲ့ချိတ်ဆက်နိုင်အောင်ဆောင်ရွက်ပေးနိုင်ဖို့လိုအပ်တယ်လို့လည်းမြန်မာနိုင်ငံကငါးလုပ်ငန်းအဖွဲ့ချုပ်အထွေထွေအတွင်ရေးမှုဦးဝင်းချိုင်ကတုံ့သက်ထားပါတယ်။